မင်္ဂလာပါရှင်မေလာတရက်နေ့အတွက် The Nation Voice ရဲ့ညနေခင်းသတင်းတွေကိုပြောပြပေးတော့မှာပဲဖြစ်ပါတယ်ဒီနေ့သတင်းတွေထဲမှာတော့စစ်ကောင်စီနဲ့ဆွေးနွေးဖို့ဘယ်သူကမှတာဝန်ပေးမထားဘူးလို့ NLD ကြေညာလိုက်တဲ့အကြောင်းစစ်ကောင်စီကဖွဲ့နေတဲ့ပြည်သူ့အခြေပြုလုံခြုံရေးအဖွဲ့ကိုပခုတ်ကူမှဆောင်းလာမကြွနဲ့လို့ဗိုလ်ဓမာကသတိပေးလိုက်တဲ့အကြောင်းမြို့မှန်ကိုဖွဲ့ဝင်ရှေ့ရောက်ကိုထိုင်းမြန်မာနယ်စပ်မှာထိုင်းဘက်ကအသေးပြစ်ဖမ်းလိုက်တဲ့အကြောင်းအာဆီယံနဲ့ NUG အစိုးရကြားအလိုသဘောဆွေးနွေးညှိနှိုင်းဖို့မလေးရှားအစိုးပြုမဲ့အကြောင်းနဲ့မြောင်းမုန်းနယ်ကိုဝင်လာတဲ့စစ်ကြောင်းဟာစစ်သားတွေမဟုတ်ဘဲရဲတွေဖြစ်နေတဲ့အကြောင်းစရဲနောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ကြရမှာပဲဖြစ်ပါရဲ့ရှင်ပထမဆုံးပြောပြပေးမယ့်သတင်းကတော့စစ်ကောင်စီနဲ့ဆွေးနွေးညှိနှိုင်းဖို့ဘယ်သူမှတာဝန်ပေးမထားဘူးလို့ NLD ပါတီကကြေညာလိုက်တဲ့အကြောင်းပဲဖြစ်ပါရဲ့ရှင်အနာဒိတ်စစ်ကောင်စီကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌနဲ့ဘူအလုံးပြုဆောင်ကော်မတီဝင်တို့ကိုဥယျာဉ်မဲ့ဖမ်းဆီးထိန်းသိမ်းထားတာတစ်နှစ်ကျော်ရှိလာပါပြီ။အဲဒါကြောင့်ဥက္ကဋ္ဌနဲ့ဘူကော်မတီဝင်တွေလွတ်လပ်စွာစုံညီအစည်းအဝေးမကျင်းပနိုင်သေးတဲ့ကာလမှာဘသူတဦးတယောက်တစ်ဖွဲ့ကမှစစ်ကောင်စီသို့မဟုတ်သူတို့ဖွဲ့ပေးထားတဲ့အဖွဲ့အစည်းတွေနဲ့တွဲဆောင်ညီနိုင်ဆွေးနွေးတာတွေကို NLD ကိုစားပြုဆောင်ရွက်ဖို့တာဝန်ပေးထားတာမျိုးမရှိဘူးလို့ဒီနေ့မှထုတ်ပြန်ထားတာပါ။အနာဒိတ်စစ်ကောင်စီရဲ့နိုင်ငံရေးထွက်ပေါက်အဖြစ်ရွေးကောက်ပွဲကျင်းပပြုလုပ်နိုင်မှုကြိုးပမ်းနေမှုကိုနိုင်ငံတကာအဖွဲ့အစည်းတွေတန်ယုံတွေနဲ့ဆက်သွယ်ဖို့ NLD အမည်ကိုအလွဲသုံးစားလုပ်ပြီးဆက်သွယ်ဆောင်ရွက်ရင်လည်း NLD နဲ့တက်ဆိုင်မှုမရှိဘူးလို့လည်းအတည်ပြုထားပါတယ်။ဧပြီလ30ရက်နေ့မှာကျင်းပခဲ့တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဗဟိုအလုံးမှုဆောင်ကော်မတီဗဟိုကော်မတီဝင်ဗဟိုရေးရာကော်မတီဝင်ပြည်နယ်နဲ့တိုင်းတာဝန်ခံတို့နဲ့အစည်းအဝေးဆုံးဖြတ်ချက်အရအခုလိုကြေညာခဲ့ရလဲဖြစ်ပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်ကတော့စစ်ကောင်စီကပြည်သူ့ခြေပြုလုံခြုံရေးအဖွဲ့ဆိုတာကိုပခုတ်ကူမြို့နယ်ထဲမှာဖွဲ့စည်းနေပြီးဈာမကြွဖို့အတွက်ပခုတ်ကူပြောက်ကြားအဖွဲ့ခေါင်းဆောင်ဗုဒ္ဓမာကသတိပေးလိုက်ပါတယ်စစ်ကောင်စီကရက်ွက်ကြီးရွာအုပ်စုတွေမှာပြည်သူ့လုံခြုံရေးအဖွဲ့ဆိုတာကိုလူ20ထက်ဖွဲ့စည်းဖို့ညွှန်ကြားထားပြီးတော့တချို့မြို့နယ်တွေမှာတော့စတင်ဖွဲ့စည်းနေပြီလည်းဖြစ်ပါတယ်အဲ့ဒီအဖွဲ့ကိုဗုဒ္ဓမာကပခုတ်ကူမှာတော့ဈာမလာကြွဖို့စိတ်မကူနဲ့နော်ရက်ကွက်အလိုက်ဆောက်ချိုးမပြေတဲ့ကောင်တွေစီရင်ကငါတို့စီမှာအခိုင်အမာရှိပြီးသားဆိုတာသိကြလို့ပြင်းပြင်းထန်ထန်သတိပေးထားတာပါအဲ့ဒီအဖွဲ့ကစစ်မှုရန်ဟောင်းရဲမှုရန်ဟောင်းဌာနဆိုင်ရာဝန်ထမ်းဟောင်းပြည်သူစစ်ပရာဟိတရဲရွာအကျိုးလိုလာသူဘာသာရေးအဖွဲ့အယံမီတက်ကြက်ချီနေလို့နဲ့ဖွဲ့စည်းထားတယ်လို့စစ်ကောင်စီဘက်ကထွက်လာတဲ့သတင်းတွေအများသိရပါတယ်စစ်ကောင်စီရဲ့အဲ့ဒီအဖွဲ့ကဘာတွေလုပ်ရမယ်ဆိုတာနဲ့လက်မြတ်တက်ဆင်ပေးမှုရှိမရှိကိုတော့အတိမပြုနိုင်သေးပါဘူးကင်းလီပြည်နယ်ဒီမော့ဆိုမှာတီတရောင်းမှာမကုံရပဲရဲခွနဦးကိုတနက်ခွနလက်နဲ့အတူဖမ်းဆီးနိုင်ခဲ့တယ်လို့ကင်းလီမျိုးသားကာကွယ်ရေးတပ်ဖွဲ့ KNDF ကထုတ်ပြန်လာပါတယ်။ဧပြီလ29ရက်နေ့ညတကောင်အချိန်မှာရိုက်ကွန်မြို့နယ်လော်ပီတာရေရှမ်းထိန်းလုံခြုံရေးရဲကင်ကိုကင်းလီတပ်မတော် KNDF နဲ့ KNDF တို့ကအလင်းအငိုက်ဝင်ရောက်စီးနင်းခဲ့ရာတနက်တစ်ချက်မပြစ်လိုက်ရပဲလုံခြုံရေးရဲခွနဦးကိုဖမ်းဆီးရမိခဲ့တယ်လို့တနက်ခွနလက်နဲ့ကြီးတချို့ကပါတင်းစီရမိခဲ့တာလို့ဆိုပါတယ်။အဲ့ဒီရဲတွေကိုလူကုန်တိုက်ခါနဲ့အညီဖမ်းဆီးထိန်းသိမ်းထားပြီးအရေးယူဆောင်ရွက်နိုင်မှုအတွက် KNP ရဲဌာန KSP ကိုလွှဲအပ်ထားတယ်လို့လည်းဖော်ပြထားပါတယ်။ဒီမိုးဆိုးမြို့နယ်အတွင်းနမ်းမယ်ခုံဒေါငန်ခါနဲ့ခပ်ပလော့ကျေးရွာအထိအေပီလနောက်ဆုံးအပတ်မှာနယ်မြေထိန်းချုပ်နိုင်ရင်နဲ့နယ်မြေဆိုးမနိုင်ရေးစူးစမ်းနေပေမဲ့ KNP တပ်မတော် KE KNDF နဲ့ PDF ပူးပေါင်းမဟာမိတ်တပ်ဖွဲ့တွေရဲ့တိုက်ခိုက်မှုကြောင့်ထိနာနေပါတယ်။ဒါအပြင်စစ်ကောင်စီတပ်တွေဟာဖုန်ဆုံးမှုနဲ့ထားလဲမှဘလခဲမှုနဲ့နန်းဖယ်ဘက်ထိထိုးပေါက်နိုင်မှုစစ်ကြောင်းထိုးနေပြီးရှမ်းပြည်နယ်တောင်ပိုင်းပင်လောင်းမြို့နယ်ကနေကရင်နီပြည်နယ်ကိုစစ်မတော်ရင်အစီး30ပါရင်းနှင်းနဲ့အင်အားဖြည့်တင်းနေတယ်လို့လည်းသိရပါပါတယ်ရှင်။ဆက်ဆက်သတင်းတစ်ပုဒ်ကတော့ကရင်နီပြည်နယ်ဒီမော့ဆုံးမြို့နယ်ဒေါငန်ခါကျေးရွာမှာစစ်ကောင်စီတပ်ကိုကြားဖြတ်တိုက်ခိုက်ခဲ့လို့စစ်ကောင်စီတပ်သား3ဦးသေဆုံးပြီး5ဦးခန့်ပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့ဒီမော့ဆုံးပြည်သူ့ကာကွယ်တပ် DMO Local PDF ကဒီနေ့မေလ1ရက်နေ့မှာထုတ်ပြန်ထားပါတယ်။အဲ့ဒီတိုက်ခိုက်မှုကို DMO Local PDF တပ်ဖွဲ့ဗျူဟာ1တပ်ခွဲတချို့အလဲပိုင်းတိုင်း1132တပ်ရင်းရှိတပ်ခွဲတချို့နဲ့ KIU တပ်ဖွဲ့တို့ပူးပေါင်းပြီးမနေ့ကတိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီတိုက်ပွဲမှာစစ်တပ်ကဒေသခံလူထုနေအိမ်တလုံးကိုမီးရှို့ခဲ့တယ်လို့လည်းသိရပါတယ်။ဒါအပြင်နေနေရှင်းလင်းလုပ်ငန်းစဉ်များဆောင်ရွက်နေစမှာစစ်ကောင်စီတပ်ဖွဲ့ဝင်ရဲ့စစ်ဝတ်ဆောင်တဲ့ခဲယမ်းတချို့ကိုပါတင်စီရမိခဲ့တယ်လို့လည်းဆိုပါရယ်။နိုင်ငံတကာသတင်းတွေကပြောပြရမယ်ဆိုရင်တော့
ငွေမှာကိုဖွဲ့ဝင်ရှိရာကိုထိုင်းမြန်မာနယ်စပ်မှာထိုင်းဘက်ကအသေးပြပန်းလိုက်တယ်လို့သိရပါတယ်။အပြင်လောက်30ရက်နေအစောပိုင်းမှာထိုင်းမြန်မာနယ်စပ်ချင်းရိုင်းခရိုင်ကမေဖလောင်မြို့မှာထိတိုက်တွေ့ဆုံပြီးနောက်ငွေမှာကိုဖွဲ့ဝင်ရှိရာကိုထိုင်းစစ်တပ်ကအသေးပြပန်းလိုက်ပါတယ်။ဖမောင်းထူတပ်ဖွဲ့ကစစ်သားတွေကင်းလည်နေစမှာလူဆယ်ယောက်လောက်ကိုတုံမောင်းကြီးရွာအနီးတော်လမ်းမှာအိတ်တွေ
ပြီးတော့မောင်ကိုတဲဆောင်သူရှိရောက်တေဆုံးသွားခဲ့ပါတယ်။အဲ့ဒီနေရာကိုတပ်ဖွဲ့ဝင်တွေထပ်မံခြားထားပြီးလင်းလိုက်ခန့်အကြမ်းရှာဖွေရစိတ်ကြွမှုရဲ့ဆေးပြအပြားချောက်ဆက်ခုနှစ်သိန်းခွဲပါတယ်။အဲ့လေးဆောင်ငါအေကိုတွေ့ခဲ့ပါတယ်။တွေ့လိုက်သူတွေဟာထိုင်းနိုင်ငံအတွင်းပြန်ဖြူဖို့အတွက်မူရဲ့ဆေးတွေကိုနေဇက်ကနေတဆင့်မောင်ကိုကူးနေတဲ့အခါကွန်ရက်ကလို့ဖမောင်းအထူးတပ်
ပြီးခဲ့တဲ့2020တခုနှစ်မှာအနာသိန်းစစ်ခေါင်းဆောင်မေအောင်လိုင်းနဲ့အာဆီယံခေါင်းဆောင်တွေသဘောတူညီခဲ့တဲ့သဘောတူညီချက်၅ချက်ဒုတမှုရှိမလားလို့အဆိုပြုလာလို့မလေးရှားနိုင်ငံသားရဲ့ဝန်ကြီးဒါတုစရီဆိုင်ဖူတင်အဘတူလာကပြောပါတယ်2020တခုနှစ်အာဆီယံအလှည်ကျဥက္ကဋ္ဌဘရူနိုင်းနိုင်ငံနဲ့ယခုနှစ်အာဆီယံအလှည်ကျဥက္ကဋ္ဌကမ္ဘောဒီးယားနိုင်ငံတို့ကအထူးကိုယ်စားလှယ်တရားစီခံအပ်
mesilu, tuda mumya sim labu lule piobare. Mila ngayani, online ngani pulome. Asia nangajai kangsan we take the siwima. Malaysia nanganga, a good so pucha abawe, so pucha tongja go ten to endwa mabam. A china kugaro. Namanangango lutajans and a tautamu akuni, nasa tope bune. Namanangan saya asia and tukosale, yarune yane, longan sangyamuri, akang lazi burobe, piapare. The bottom nija ngajama. A champamuri yadamu. Tasanya apwezi rene, a pew the boss rememuri, pulopo. Namanangan adra lutajans and a tautamu akuni repebo. Sooner in Namuri adra asia and tukosale de alkan apune. Kosale go mamananga, when quen pulobe, piapare. Now, some people are busy at the ringaro. Now, moon at a go when I sit down to Kuha. Sit down him hope a yearly pianist with a jam may preparation. Second time, young moon at a go way out like a sit also yet sit down to Kuma. Sit down him hope a yearly pianidello. Young moon at Bidu Gagway in a long joint where CDSOM got in a topia mare. Yang moon sending Uzambi, young let a go way out like a sit down and art, let me see in a Yuazin singing, double minute ago, poor pia tabi. Nedu Nedana Jordan the sheep in Santana Mo Dwabalu, CDS Wanga Piobare. Erisa Jaha, Ayashes at your baby, don't be let Lena Dwigaro. Lisa Mama, PA 63, PA 64, PA 94, Rukan Sang Tajarelu, the Yabarishan. Nasin Abbe Jarre Dwed Jesu de Marishan, the Nation Voicer. Nasin Drain at Drain Sang Marie Pin, Drain Suzija Podcast to Gulletin Sapiniramo, when your passion Nasin Abbe Nanyabarishan.